တင်ခဲ့တဲ့ငါပြောင်းဖို့စူးစမ်းခဲ့တယ်ဘာမှမထူဘူးပို့ပြီးဆိုးရွားဆဲပဲငါရခန်းစားချက်အားလုံးကိုဘယ်သူမှနားမလည်နိုင်ဘာအတွက်ငါဝမ်းနေနေဘာအတွက်ငါရမ်းပြောနေခြေလမ်းနေဘယ်တော့တောင်မှရှောက်မိနေပြီငါမသိအတိတ်ကအကြောင်းတွေပဲစိတ်ကဖောက်နေကညွန့်နေရွာချခဲ့တဲ့မွေးရည်တွေတစ်ခုလက်ရှိတော့ကတ်တရလမ်းပေါ်အပြည့်ပဲဘယ်တော့မှမလင်းတော့တဲ့မာကျူမီလုံးနေပြိုတယ်ဖို့ရိုင်းနေတဲ့ငါခြေလမ်းနေဘယ်တော့မှငြိမ်းမှာမဟုတ်တဲ့ဒီမီကိုငွေတွေဘယ်တော့မှမဖြတ်နိုင်သေးတဲ့ဒီဆေးဘောလေးတွေဘယ်တော့မှထိတွေ့ဖို့မဖြစ်နိုင်တဲ့ငြိမ်းချမ်းချစ် sunshine where my fucking peace made the fucking way ဘုတ်တဲ့လမ်းတိုင်းဆိုတီးခံခြင်းတရားတွေနဲ့မီလီအပြင်းစားတွေထဲမှာပဲငါယူချိုးဖဲတဲ့စကားတွေမဲ့ထိုးခဲ့တဲ့ဓာတ်တွေမဲ့ညှိုးခဲ့တဲ့ဘိုးတဲ့ဘယ်လိုဆိုမလဲအယူတဲ့ဆွဲတူမရဲ့ဘောကရောင်းနေဆိုလဲနိုးပဲနာကတမျိုးပဲအမေဖြစ်ချင်တာဖြစ်တဲ့နာမတွေ့ရင်ဖောက်ချင်တယ်ရောက်ချင်တယ်တနေ့အမှုပညာမျက်နှာရှင်ခဲ့အခုရှင်မထူးချေစရာတွေများနေငါသိနေသိနေမှာမတတ်နိုင်မှုဝင်လာရင်တယောက်တစ်ချက်ထိုးသွားတဲ့ဓာတ်ချက်များသွားဂျာမစားခဲ့သွားတယ်မွေဝေးကိုငါကိုယ်နဲ့ခါပတ်ထားတဲ့ကစားကွက်မသွားခဲ့တဲ့ဘဝကကြားကွက်များဆိုဂျာမဖြတ်တဲ့ကောင်းချိုးစားသွားတယ်မကောင်းဆိုးတိုင်းကိုငါကိုယ်နဲ့စေတနာတွေထားတတ်သွားတယ်ကြားဖြတ်နေပါသွားမဟုတ်ခဲ့တဲ့သိမင်းရဲ့ပြစများစွာချိန်ဟာမသိလိုက်ခင်ဘဝတစ်ပတ်ကိုတပြေးပြေးနဲ့ဝါမျိုးသွားလာလူငယ်တယောက်ရဲ့အတက်ချော့တော့ချိန်တွေမှာအမားဖို့များတယ်အားလုံးကိုငွေနဲ့မကစားလို့ရတယ်ဆိုတဲ့အသည့်ဟာအားလုံးကိုဝါမျိုးထားချိန်မှာငါရဲ့အတ္တနဲ့လက်စားချေခြင်းစိတ်တွေက feeling တယောက်လိုပဲလုံးဝတားလို့မရဘူးဘဝရဲ့ပု္ပ္ပာတိုင်းကိုဖြည့်ချင်းဖို့နီးလန်းကထွက်ပြေးဖို့ဆိုတာလည်းမဟုတ်ပြန်ဘူးလူတယောက်ရဲ့ privacy ရှိုးနေခြင်းဆိုတာလူမှုရဲ့ privacy လုံခြံမှုပဲဒီလူအဖွဲ့အစည်းတွေကထွက်လို့မရဗုဒ္ဓရဲ့တရားတိုင်မှတ်လို့မရအောင်ငါကောင်းတဲ့ရန်ညို့တွေထုတ်လို့မရအချိန်ကြီးလည်းနောက်ပြန်ဆုပ်လို့မရမင်းတို့တတ်မှတ်ထားတဲ့ဘဝဟာမှတ်ချက်ချတဲ့ခဏပဲတစ်ဖက်လူအတွက်ကိုအမျက်ထွက်ရမယ်အခါမှာတစ်ဖက်လူအပေါ်ကိုမှရက်စက်မှတယ်ဒါမျက်နှာချင်းနဲ့ဝင်ပြီးသားထိုးလိုက်စမ်းသားကြီးငါရဲ့ဘယ်ဘက်နံရိုးအောက်ကနှလုံးသားတဲ့တဲ့ကိုနောက်ကျောကထိုးမယ်ဆိုရင်လည်းမင်းသိချထိုးအောင်ငါနှလုံးသားကိုထိဖို့ကနည်းနည်းလိုနေတယ်နောက်ကျောကထိုးလဲငါခွင့်လို့လိုက်ပြီမျက်နှာချင်းဆိုင်ဝင်လာလဲပြုံးပြလိုက်ပြီမလို့အတော့တဲ့အတ္တတွေအားလုံးငါဘဝတဲကနေထုတ်ချလိုက်ပြီနောက်နာရဲ့သင်္ကန်းစာတွေသုံးချလိုက်ပြီငါရဲ့အတန်ရှင်းဆုံးစိတ်တွေကသေဆုံးသွားပြီရီမန်းချက်တစ်ခုအတွက်စူးစမ်းခဲ့ပေမဲ့အဆင်မပြေမှုတွေအားလုံးရှေ့ဆုံးကကြည့်ပဲ